CapCut နည်းပညာကိုအသုံးပြုပြသမှာဖြစ်လို့ဖုန်းထဲမှာ CapCut app ကိုတော့ထပ်ထုံးထားဖို့လိုပါလိမ့်မယ်အဲ့တော့ Android ဖုန်းများအတွက်ဆိုရင်တော့ Google Play Store နဲ့ iPhone iPad များအတွက်ဆိုရင်တော့ Apple Store ကနေအခမဲ့အလွယ်တကူဒေါင်းနိုင်ပါတယ်ဖုန်းထဲက CapCut app ကိုနှိပ်ပြီးဖွင့်လိုက်အောင်ပြီးလို့ရှိရင်ပွင့်လာခဲ့ရင် New Project ထဲကိုနှိပ်ပြီးဝင်လိုက်ရပါမယ်အဲ့တော့ပြီးရင်ဒီထဲမှာမိမိရှာဖွေပြီးစုဆောင်းထားတဲ့ဗီဒီယိုတစ်ခုကိုနှိပ်ပြီးဖွင့်ပေးရပါမယ်အဲ့တော့ပြီး add နှိပ်ပြီးတော့ timeline ထဲကိုပို့ထားမှာပါအဲ့တော့ဒီပုံအနိကကြည့်မယ်ဆိုရင်ဒီဗီဒီယိုမှာ main ကလေးရဲ့မျက်နှာမှာဝက်ချန်တင်းတိန်နဲ့မဲ့ကြောက်တွေအနှဲငယ်အဆက်ပြောက်တွေတွေ့ရမှာဖြစ်ပါတယ်ဒီလိုအဆက်ပြောက်အစွန်းထင်းတွေကိုခြေဖြတ်ပြီးတော့ဖျောက်ဖြတ်ပေးလို့ရနိုင်ပါတယ်ဒီဗီဒီယို clip လေးကို select လုပ်ထားပြီးတော့ရင်အောက်ကဘားမှာ retouch ဆိုတဲ့နေရာကိုနှိပ်ပေးလိုက်ရပါမယ်အဲ့တော့ retouch ကမျက်နှာကိုပြင်မာလား body ကိုပြင်မာလားနှစ်ခုမေးပါတယ်အဲ့တော့ဒီမှာမျက်နှာပြင်မာအတွက် face ကိုနှိပ်လိုက်ပါမယ်အဲ့တော့ face ကိုနှိပ်လိုက်ရင်ယခုလိုအနိကသူ zoom ဆွဲပေးပါလိမ့်မယ်အဲ့တော့ဒီ face ရဲ့ခေါင်းစဉ်အောက်မှာကြတော့ကျွန်တော်တို့ဒီမှာ smooth ရဲ့ skin tone ရဲ့ brightness ရဲ့နောက် white tint ရဲ့ပေါ့နော်ကျွန်တော်ပြင်စရာလေးတွေခေါင်းစဉ်လေးအများကြီးပေးထားပါတယ်အသားရည်ချောမဖို့အတွက်ကို smooth ကိုအသုံးပြုနိုင်ပါတယ်အဲ့တော့ smooth ကိုနှိပ်ပြီးတော့ကျွန်တော်ဒီအောက်မှာ slider မျှတလေးရှိရသူ့ကိုအမြင့်ဆုံးပေါ့နော်ကျွန်တော်အမြင့်ဆုံး100အထိကိုဆွဲထားလိုက်ရင်မျက်နှာလေးဟာတော်တော်လေးကိုချောသွားတာမြင်ရမှာဖြစ်ပါတယ်နော်မျက်နှာအတွင်းပြင်ကိုချောမွေသွားပါအသားရည်ကိုဖြူချင်တာညိုချင်တာကြတော့ကျွန်တော်ဒီ skin tone ကိုရွေးပြီးတော့အသုံးပြုနိုင်ပါတယ်အဲ့တော့ဖြူချင်ကြထိတ်ဆုံးအကွက်ကိုနှိပ်ပြီးလို့ရပါတယ်ပြီးရင်ဒေါင်ဆုံးတစ်ဘက်ကဒေါင်ဆုံးအကွက်ဆိုရင်တော့အသားရည်နဲ့ညိုသွားအောင်ပေါ့နော်သူအဆင့်လိုက်ပေါ့နော်ဖြူအားနဲ့ညိုတဲ့အဆင့်တိပြလို့ရပါတယ်နောက်အောက်မှာလည်းပဲသူကျွန်တော်1နဲ့ degree ဆိုပြီးတော့သူ့ကိုလည်းအတိုး short လုပ်ပြီးတော့အသားရည်ရဲ့ကာလာပေါ့နော်မျက်နှာအသားရည်ဖြူရညူတာကိုလိုသလောက်ချိန်ညှိပေးထားနိုင်ပါတယ်နောက်တစ်ခုကတော့ brightness ဖြစ်ပါတယ် brightness ကျတော့မျက်နှာလင်းတာမှောင်းတာပေါ့နော်အဲ့ဒါလေးကိုချိန်ညှိပေးတဲ့အရာလေးဖြစ်ပါတယ်အဲ့တော့မျက်နှာအလင်းမောင်ကိုလိုသလိုဒီအောက်က slider လေးနဲ့ရှေ့တိုးနောက်ဆုတ်လုပ်ပြီးတော့ချိန်ဆပေးနိုင်ပါတယ်အဲ့တော့ဒီမှာနောက်တစ်ခုက white teeth ဆိုပြီးတော့ဘေးမှာပါပါသေးတယ်ဒီမှာကျွန်တော်ကဒီမှာကတော့ဒီ main ကလေးရဲ့ရုပ်ပုံမှာသွားပုံမပေါ်တဲ့အတွက်ကျွန်တော်တို့သွားကိုဖြူအောင်ပြုပြင်လို့မရပါဘူးအဲ့တော့သူများသွားတွေမှာဝါနေတယ်ဝါချင်းချင်းဖြစ်နေတာတော့เนาะသွားတွေမှောင်တဲ့နေရာဆိုလို့ရှိရင်ဒီ white teeth ကိုနှိပ်ပေးရပြန်သွားတွေကဝင်းလက်ပြီးတော့ဖြူဝင်းပြီးတော့ပလဲလုံးတွေလိုပေါ်လာမှာဖြစ်နောက်ခေါင်းစဉ်တစ်ခုဖြစ်တဲ့ reshape ထဲမှာလည်းပဲကျွန်တော်မျက်လုံးမျက်ခုံးနှာခေါင်းပါးစပ်မျက်တောင်မျက်ခုံးမွေးပေါ့နော်စားသဖြင့်အစစ်အစစ်ပြုပြင်တဲ့အားတွေရှိပါတယ်ဒီမှာကတော့ main ကလေးရဲ့မျက်နှာကတပ်ပါပြီးသားမို့အထူးပဲပြုပြင်စရာမလိုတော့တော့ဘူးထင်ပါတယ်ဒါကြောင့်မလို့ဒီမှာ function တွေတော့အများကြီးရှိပါတယ်မိမိလိုအပ်တယ်လို့အထဲဝင်ပြီးတော့ရင်ပြုပြင်ပေးနိုင်ပါသေးတယ်နောက်တစ်ခုက make up ခေါင်းစဉ်အောက်မှာကျွန်တော်တို့မျက်တောင်မျက်ခုံးနှုတ်ခမ်းနေလို့ဆိုတာလို့ပေါ့နော်အဲ့ဒါတွေကျွန်တော်ပြုပြင်ပြီးတော့ထည့်သွင်းပေးလို့ရပါသေးတယ်ပြုပြင်ပြီးသားပုံနဲ့မပြုပြင်ရသေးတဲ့ပုံလည်းပဲပုံရညာဘက်တော့အောက်ကဟိလေးတော့အကွက်လေးပေါ့နော်ဒီအနီအောင်ဝိုင်းထားတဲ့လေးတော့အကွက်လေးကိုနှိပ်ကြည့်ခြင်းအပြင်မပြုပြင်ပုံနဲ့ပြုပြင်ပြီးပုံကိုလေ့လာဆန်းစစ်နိုင်ပါတယ်အားလုံးကိုပြင်ဆင်ပြီးသွားရင်တော့အောက်ကအမှန်ချစ်နေရာလေးကိုအမှန်ချစ်ချစ်ပြီးနှိပ်ပေးလိုက်ရပါမယ်ပြီးသွားရင်တော့ကျွန်တော်ခဏဖွင့်ကြည့်လိုက်မယ်โอเคအဆင်ပြေပြီဆိုရင်ကျွန်တော် export ထုတ်ဖို့ 1080p နေရာကိုနှိပ်ပေးလိုက်ရပါမယ်ပြီးလို့ရှိရင်ဒီမှာ frame rate နဲ့ resolution ကိုကျွန်တော်လိုအပ်တယ်လို့ချိန်ညှိပေးလိုက်ပါမယ်เนาะအဲ့တော့ချိန်ညှိပေးပြီးရင်ကျွန်တော်မြားနေရာနှိပ်ပြီးတော့ဗီဒီယိုကို export ထုတ်ပြီးတော့ done ကိုနှိပ်လိုက်ရင်ဖြင့်ဒီဗီဒီယိုဟာမိမိတို့ဖုန်းထဲမှာအစနဲ့အသုံးပြုဖို့ရောက်ရှိနေမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ကျွန်တော်
မျက်နှာမှာဝက်ချန်တင်းတိန်အဆက်ပြောက်ဆွန်းတင်းနေရှိရင်ဗီဒီယိုမှာဘယ်လိုလုပ်ပြီးတော့ဖျောက်ဖျက်ပြီးတော့ချောမွေ့ပြီးတော့လှပလေးမျက်နှာထွက်အောင်လုပ်မလဲဆိုတဲ့ဗီဒီယိုသင်ခန်းစာလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုနှစ်ကြိုက်သဘောကျလိမ့်မယ်လို့ထင်ပါတယ်နှစ်ကြိုက်ရင်ဖြင့်ဗီဒီယိုကို like share comment လေးလုပ်ပြီးအားပေးခဲ့ကြပါဦးကန်းကော knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်း subscribe ကိုမမေ့မလျော့လုပ်ပေးပြီးအားပေးခဲ့ကြပါဦးနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့အဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ် bye bye